ကောသလမင်းကြီးဤဒွါတတအိမ်မက်7နှစ်ပြောင်းပြန်ဖြစ်နေသောကဘာနှင့်ရေမာမြုပ်သည့်ဘူးတောင်များဟိုးရှိရှိတုန်းကတာယာလှပတဲ့ဓမ္မဝတီဆိုတဲ့တိုင်းပြည်လေးတစ်ခုရှိခဲ့ပါတယ်။အဲ့ဒီတိုင်းပြည်မှာနေထိုင်တဲ့ဘိုမြင်းဆိုတဲ့ကောင်လေးဟာအလွန်ပဲစူးစမ်းတတ်သူတူပါ။တနေ့မှာတော့ဘိုမြင်းဟာမြကန်းနာမှာစော့ကစားရင်ထူးဆန်းတဲ့အဖြစ်အပျက်တစ်ခုကိုသတိထားမိလိုက်ပါတယ်။ပုံမှန်ဆိုရင်ရေပေါ်မှာပေါ့ပေါ့ပါပါပေါ်နေရမယ်၆တွေ့နေတဲ့ဘူးတောင်းတွေဟာရေထဲကိုခဲလုံးနေလို့ပဲတောက်လျှောက်မြုပ်ဆင်းသွားကြပါတယ်။ပုံမြင့်ဟာအံ့ဩသွားပြီးဘူးတောင်းတွေကိုရေထဲထက်ခါပစ်ချကြည့်ပေမဲ့တခုမှပေါ်မလာပဲနစ်မြုပ်သွားကြပါတယ်။ပုံမြင့်ဟာဒီအကြောင်းကိုရွာတွေကလူတွေကိုလိုက်ပြောပြပါတယ်။လမ်းမှာအဝတ်အစားအကောင်းစားတွေဝတ်ထားတဲ့ဦးမုံဆိုသူနဲ့တွေ့ပါတယ်။ဦးမုံကတော့ဒါတွေကအရေးမကြီးပါဘူးခလီယာငါတို့မှာပတ်စံရှိဖို့နဲ့ယာထူးရဖို့ပဲအရေးကြီးတာလို့ပြောပြီးလှောင်ရဲလိုက်ပါတယ်။ဘူမြင့်ဟာစိတ်မကောင်းဖြစ်ပြီးပညာရှိဆရာခွန်အောင်စီကိုတွားရောက်အကြံဉာဏ်တောင်းခံခဲ့ပါတယ်။ဆရာမြတ်ဟာကျောင်းတင်ခန်းရှိမှစားဖတ်ရင်ဘူမြင့်ကိုနှွေးထွေးကြိုဆိုခဲ့ပါတယ်။ဆရာခွန်အောင်ကဘူမြင့်တဘာဝတရားကငါတို့ကိုတတိပေးနေတာပဲ။တိုင်းပြည်မှာကိုချင်းတရားတွေပြက်ပြားပြီးမတရားမှုတွေများလာတဲ့အခါပို့ပါတဲ့ဘူးတောင်းတွေတော့လေးလံပြီးနစ်မြုပ်တတ်တယ်လို့ပြောပြပါတယ်။ဒါဟာတရားမျှတမှုမရှိတော့တဲ့နမိတ်ပဲလို့ဆိုပါတယ်။ဆရာခွန်အောင်နဲ့မင်းသူတို့မျက်နှာကိုပြန်လာတဲ့အခါနောက်ထပ်ထူးဆန်းတာကိုမြင်လိုက်ရဖြစ်ပါတယ်။လေးလံလာတဲ့ကြောက်တုံးကြီးတွေကတော့ရေပေါ်မှာဖို့တုံးနေလို့ပေါ်နေကြပါတယ်။လောကကြီးဟာတကယ့်ကိုပြောင်းပြန်ဖြစ်နေပါပြီ။ဒီအခြေအနေကိုပြုပြင်ဖို့အတွက်ဆရာခွန်အောင်နဲ့ဘိုးမင်းတို့ဟာနန်းတော်တွေကကောသလမင်းကြီးစီကိုတွားရောက်ခဲ့ကြပါတယ်။သူတို့ဟာနန်းတော်တကားဝမှာစောင့်ဆိုင်ရင်းတိုင်းပြည်အတွက်စိုးရိမ်နေကြပါတယ်။နန်းတော်တွေကတော့ကောသလမင်းကြီးဟာအကျင့်ပြတ်ချားစားနေတဲ့အမတ်တီရဲ့စကားကိုပဲနားထောင်နေပါတယ်။ဦးမုံဟာလေအဲ့ဒီအမတ်တီတွေမှာတယောက်အပါဝင်ဖြစ်နေပြီးမင်းကြီးကိုမမှန်ကန်တဲ့အကြံဉာဏ်နဲ့ပြီးနေပါပြီ။ဘူမြင့်ဟာတတိနေပြီးမင်းကြီးရှိကိုထွက်လာပါတယ်။အရှင်မင်းကြီးတိုင်းပြည်မှာလူကောင်းတွေနေရာမရဘဲနဲ့လူဆိုးတွေကြီးစိုးနေလို့ဘူးတောင်းနေတောင်ကြီးမှာရုပ်တက်ပါဘူးလို့ပြောပြီးသူယူလာတဲ့ဘူးတောင်းကိုနန်းတော်ကရေကန်နဲ့ပြစ်ချပြလိုက်ပါတယ်။ဘူးတောင်းဟာချက်ချင်းလေးမြုပ်သွားပါတယ်။မင်းကြီးဟာအမားကိုပြင်းနေသွားပြီးတရားမျှတမှုကိုပြန်လို့ပေါ်ဆောင်ခဲ့တယ်။မတရားတဲ့အမတ်တွေကိုဖြေရှားပြီးပညာရှိတွေကိုနေရာပေးလိုက်တဲ့အခါဘူးတောင်းတွေဟာရေကုန်းမှာပြန်ပေါ်လာပြီးကြောက်တုံးတွေဟာရေအောက်ကိုပြန်မြုပ်သွားပါတယ်။ပုံကြီးနဲ့မင်းကြီးတို့ဟာပျော်ရွှင်စွာပြုံးနေကြပါ